ตัวโปรแกรมตัวไอ้ลูกก้องน่ะก้องเนี่ยဆိုတဲ့ဟာတွေတော့ยังလုတ်ချင်တာများတယ်ไฟติ้งเนี่ยตัวปูပြီးတော့อ้าตาတယ်ပေါ့ไอ้ไลน์ကိုตัวအများဆုံးယူတယ်ဟာပါပဲပြင် तू အလုပ်ကိုตัวเซฟဖြစ်အောင် तू တော်တော်များများလုပ်ရချင်သူကတခုတော့ရှိတယ်ဟိုဒီမှာ driver ဆိုလို့ရှိရင် तू respect ပေးရတော့တော်များတယ်အဲ့လိုခုလိုမျိုးဟို complaint တက်တဲ့ဟာမျိုးတော့ तू မရှိဘူးအဲတခုတိတာတော့ရှိတယ်သူတို့ထိုင်နေတာမျိုးတော့မရှိဘူးအလုပ်ကတော့တောက်လျှောက်ဟိုလုံးဝအမြဲတမ်းကြည့်လိုက် ready ပဲအဲ့တတိထားမိဖို့အတွက်ကျွန်တော်မစင်ကြဘူးအဲ့ကျွန်တော်အရင်ထဲမှာအဲအဲ့ဂျုံညာလေးမြင်နေတယ်သူဘလို့ပဲသူတို့ကပြောသည်ဖြစ်စဉ်မျိုးယူအဲ့ဒီကျွန်တော်ဖန်တီးထားတဲ့ဟာလေးကျွန်တော်ကြည့်ပြီးကျင့်လက်တာပဲရှိအဲ့သူရှေ့ပြန်လာတဲ့ဟာမျိုးကိုကျွန်တော်မတောင်းတာတကယ်ပြောတာအဓိကကတော့ဟိုကင်မရာမန်အနေနဲ့လုပ်ရပါတော့နော်။အာတစ်ဖက်မှာလည်းအဲဒရိုက်တာကိုအချိန်နေပြင်ဝင်လုပ်ရတာပေါ့။အာဒီကားလေးကဒရိုက်တာကိုတင်အောင်ကျော်။အာကားနာမည်လေးကတော့ပန်းပြူတဲ့လက်တဲ့။မင်းသားကိုနေမျိုးအောင်ခရစ်စတီနာအာဂျီပူအောင်အဲကိုနိုင်လူတို့ဟိုတွန်းဆက်တို့ပေါ့နော်အကုန်ပါပါတယ်။အများကြီးပါပဲ။အဲပိတ်သက်တော့အဲ့လိုမျိုးမကြုံဘူး။ဒါပေမဲ့ဒီဟုတ်ကဲ့ကျွန်တော်ကအဲ့ပိတ်သက်ကတော့များတိမှမဟုတ်ဘူး။အဲ့တော့ဒီဟွန်စင်မမှာတွေ့တဲ့ဒီညီကိုချင်းနဲ့တိတာပေါ့။အဲ့ကိုလို့တဲ့ဟာလေးကအဲ့ဒါပဲ။အဲ့ဒါပဲရှိတယ်ကွာ။အဲ့ဒါပဲရှိတယ်ကွာ။လူဦးဆရာအကူအကူကလည်းဒီအဖေရောပေါ့နော်။အဖေကလည်းဒီလောကအကူရောအဲ့အကူကနေပြီးဒီလောကတွေကိုခေါ်လာတယ်။ကင်မရာမန်ဖြစ်အောင်ကြိုးစားတယ်ဖတ်တဆင့်တက်ပြီးဒရိုက်တာဖြစ်အောင်ကြိုးစားနေတယ်ပေါ့နော်ပြီးတော့ညီလေးတွေရှိသေးတယ်အငယ်ကောင်ဆိုလို့ရှိရင်အလက်ကောင်ပေါ့အလက်ကောင်ကလည်းကင်မရာမန်အငယ်ဆုံးကောင်ကအခုစံညုံးနေရှိတယ်ပေါ့မာကျွန်ညာလေးရိုက်ဖြစ်လဲဆိုတော့ရင်မွေးကျွန်ညာလေးတွေတော့ Universal ကမျက်မှန်ကျွန်ညာလေးတွေတော့ဒီပြင်ကျွန်ညာဟာလေးတွေရှိပါတယ်အဲ့လေရိုက်ဖြစ်တာပေါ့ဟုတ်များသောဖြင့်ဇဲနဲ့ရိုက်ဖြစ်တာလားဇဲနဲ့များဆုံးရိုက်ဖြစ်တဲ့ညီလေးနဲ့ဟာသူကပရိုဂရမ်ကသူကအဲ့လိုကောင်းတယ်ကောင်းတယ်ဆိုတဲ့ဟာတွေတော့အရင်လှုပ်ချင်တာများတယ်ဘယ်လိုပြောမလဲဆိုတော့ဟိုဖိုက်တင်းတွေကိုတော့ပို့ပြီးတော့အားတာတယ်ပေါ့အဲ့လိုင်းကိုတော့အများဆုံးယူတယ်ဒါပါပဲပြင် तू အလုပ်ကိုတော့ safe ဖြစ်အောင် तू တော်တော်များများလုပ်တယ်ကြိုတင်ပြင်ဆင်မှုအားကောင်းတယ်ပေါ့ဟုတ်ဟုတ်ပထမဆုံးကတော့ညီလေးဆေးရနေပြီးတော့ဒီအလုပ်လုပ်မယ်တဲ့ကိုကြီးတဲ့ဒီစင်ကန်အဲ့ဥစ္စာဟာလေးကိုရိုက်မယ်ပေါ့နော်အဲ့ကျွန်တော်ဒီလိုဘလို့အမိုက်စားလေးလှုပ်ချင်တယ်ပါညာဆက်ပြောတော့အဲ့လိုကြိုတင်ပြင်ဆင်တာတော့ကြာသွားတယ်ကျောင်းတော့ story ပမောဆုံး story book ရေးတဲ့ကိုလူစော်ပါတယ်သူနဲ့စာပြီးတော့သူတို့နဲ့အဲ့လိုပေါ့မိကိုရေးတိုင်းမင်းနဲ့တိုင်းမင်းပြင် stand မူဆက်ပေါ့မိလီတို့နဲ့အဲ့လိုဟာမျိုးလေးတွေပေါ့အကုန်လုံးတေချာလုံးနောက်ပြီး location ကိုရွေးတယ်အဲ့ခုလက်ရှိမြေမြန်ခွေပေါ့အဲ့ဆိုဟာမျိုးလေးနဲ့လုပ်တယ်ပြီးတော့မှနိုင်ငံခြားအဲ့ခုနကဟိုအိန္ဒိယ DOB တွေပါတယ်ကမန်မန်အတူတူနဲ့ရိုက်တယ်ပြီးတော့မှဒီကားပေါက်ခွဲတာတို့ပါတို့ကျတော့ထိုင်းဘက်ကအဲ့ဒီပညာရှင်တွေနဲ့ပေါ့သူနဲ့အတူတွေးပြီးလုပ်လိုက်ရတာဒါပါပဲအမေဟိုပြင်ဆင်ခြင်းကတော့တော်တော်ကြာသွားတယ်အဲ့အဲ့ဘတ်ဂျက်ကတော့သူပြောထားတဲ့အတိုင်းပဲအဲ့လောက်ဒီလေတကယ်လေးကုန်ပါတယ်အာ2000နီးပါးလောက်တော့သွားတာပဲသူကတခုတော့ရှိတယ်ဟိုဒီမှာ driver ဆိုလို့ရှိရင်သူ respect ပေးတာတော့များတယ်အဲ့လိုခုလိုမျိုးဟို complaint တက်တဲ့ဟာမျိုးတော့မရှိဘူးအဲ့တခုတိတာတော့ရှိတယ်သူတို့ထိုင်နေတာမျိုးတော့မရှိဘူးအလုပ်ကတော့တောက်လျှောက်โอ้ลงอ่ะอเมริกันจีไลน์ ready ပဲซิมอนยောက်ไปซะแล้วไดไลท์ไดไลท์ลงไปถ่ายနေတဲ့ဆိုရဲ့အချိန်တော့မရှိဘူးကျွန်တော်တို့တော့လုပ်ရင်ငါကြာရင်ထိုင်နေတာတွေပါရှိသေးတယ်သူမရှိဘူးမရှိဘူးအလုံးနဲ့ပတ်သက်တာဟာဟုတ်ဒါအကုန်လုံးဟိုကလည်းပါဝင်တဲ့သူတွေဒူးတယောက်ချင်းစီအကုန်လုံးကောင်းလို့ပောက်တယ်လို့ပဲကျွန်တော်ကမြင်ပါတယ်ဟုတ်ရိုးသားပြောမယ်ဆိုရင်တော့နည်းကြီးကျယ်ပါမှာမလားအဲ့တတိထားမိဖို့အတွက်ကျွန်တော်မစင်ကြဘူးအဲ့ကျွန်တော်အရင်ထဲမှာအဲအဲ့ဂျုံညာလေးမြင်နေတယ်သူဘလို့ပဲသူတို့ကပြောသည်ဖြစ်စဉ်မျိုးယူအဲ့ဒီကျွန်တော်ဖန်တီးထားတဲ့ဟာလေးကျွန်တော်ကြည့်ပြီးကျင့်လက်တာပဲရှိအဲ့သူရှေ့ပြန်လာတဲ့ဟာမျိုးကိုကျွန်တော်မတောင်းတာတကယ်ပြောတာရှိတယ်ကျွန်တော်ကဟိုကလည်းလက်တလို့ထီတော့ဟိုပါအဲ့ရှေ့မှာပါနော်ဟိုကဗီဒီယိုတွေရိုက်တဲ့ဟာတွေကတော့တော်တော်များပါတယ်ရိုက်ထားတာတွေတော့ရှေ့ပါ software မဟုတ်ဒီတိုင်းဇလန်ရှေ့ဟုတ်ဒီတိုင်းနိုင်ကောနှစ်နိုင်စားဟုတ်တယ်အဲ့ဒါအဲ့တော့ဗီဒီယိုခက်ပေါ့အဲ့စားဟာမှာရိုက်ထားတယ်တော့ရှိပါတယ်ဒီမှာဒီတက်ပုံပါလေးပြောတယ်ရိုက်ထားစားအားလုံးပဲအားလုံးပဲကကြီးသုံးဝါးနဲ့ကျော်လွှားနိုင်ပါပြီလို့ဆက်တောင်းပေးပါတယ်